ီနေ့ fashion magazine အတွက်ကို Chinese New Year အတွက်ကိုရိုက်ပေးဖြစ်တာပါရှင့်အမ်ဒါကတော့ makeup ကတော့ဒါ Mayfew Academy ပေါ့နော်အဲဒါကတော့ Janet stylist ကတော့လွန်ခတ်မှာပြီးတော့ photographer ကတော့ကန်စုဟိုပါဝစ်စုံကတော့119ပါရှင့်Chinese New Year မှာပေါ့နော်ငငယ်တုန်းကတော့5နှစ်6နှစ်လောက်တုန်းကတော့အမေကပိုင်ဝိတ်အင်ဂျီဆိုပြီးတော့ဆင်ပူတာတော့ဝတ်ဖူးတယ်ဒါပေမဲ့အခုလိုမျိုးအသက်ကြီးမှဒါဝတ်ဖူးတာဒါ very first time ပေါ့နော်ပထမဆုံးဖြစ်တယ်ပြီးတော့စိုးစံအောင်လည်းရရဖြစ်တော့တငယ်ချင်း2ယောက်ပေါ့နော်အဘေးယူလဲညီရဲဆိုတော့အရန်မဲပျော်ပါတယ်တပုတ်လေးထွက်လာရင်ထွက်လာဖို့လည်းစိတ်လှုပ်ရှားနေပါတယ်ဟုတ်ရန်ပျော်တယ်ဘာဖြစ်လို့ကျွန်တော်ကအဲ့ဒီဆက်ဆန်းတဲ့ပေါ်ဆန်းတဲ့ဆိုတော့ကျွန်တော်ဒီဆက်တဲ့လုပ်တော့ဟိုညတိုင်းလိုလေအဲ့ဒီဆိုတော့ဟိုပြုတ်ပြီးရရတော့မဟုတ်ဘူးလို့ပြောရတယ်အဲ့ဒါကကျွန်တော်ကသင်ခင်ရကြပြီးတော့လေဟို back brand လည်းဖြစ်တဲ့တော့ကြောက်ပါအရင်ကတော့ညူပြာဆိုတော့အများလုံးကလည်းဒီ model ကိုပြီးတော့ဒါကြပြီးတော့လေရိုက်ရိုက်ဆိုရယ်ဒီမျိုးပြုတ်ပုံကြောင်းမှာတော့မရိုက်ဘူး။အမိုက်စားရထွက်လာလိုက်တယ်ဆိုတော့ဝတ်စုံကပြင်နေရရအောင်ဆိုတော့ဒီ fashion magazine ဒီ China New Year ကဏ္ဍကိုထွက်လာရင်အပူကြပါအောင်ပြင်ဟိုဒီပြုတ်နေတဲ့ကူမှာလည်းအားလုံးပြုတ်ရှင်နဲ့ကြော်ရှင်ကြပါဘူး။ຍາວລີ້ແລະຍ້າຍຖ້າໃຫ້ວົດສົງລີ້ບໍເນາະອဲອັນນີ້ຍາວເນາະ2ປູປີ້ແລະທີ່ມີແລະໂຄນະສົງແນ່ມາອາຍຊົງອຍາວສໍອະນີຍາວລີ້ໂອຢູ່ປີ້ຜິດດາວ່າທີ່ມີນີ້ຍາວນະສົງສະລົງວ່າຍັງບໍ່ມີໄມປີ້ທີ່ມີນີ້ຍາວວ່າແລະໂກໂກໂອອະລຸຕຽວມາລີ້ລຸຄັນຍ້າຍາແລະປີ້ອະລຸມືໂຫຕິລຸຕຽວຢູ່ຢາປົງຊັນມືວົດສິນຖ້າໍລີ້ລຸຫມັກຄັ້ນລີ້ຍາສາລຸຕີຕີລີ້ສູປີ້ອະລຸລົ່ວວ່າໍແນ່ໃສໃສແທ້ມາອະລຸຄິກຄິວລີ້ຫົງາຍັງຊິຜູ້ກ້ານໄດ້ຕຽວວົດສົງລີ້ແນ່ສູປີ້ອະລຸມືລີ້ຄັນຊາແລະຫມາລະຄູ Chinese New Year ແລະມີໄດ້ປີ້ສູໍဒီ fashion magazine မှာအခုဒီမဆုရိုက်ထားတဲ့ဒီလိုမျိုး Chinese ဝတ်စုံလေးတွေနဲ့ပုံစံမကြခင်အတွင်းမှာ fashion magazine ရဲ့စာမျက်နှာမှာထွက်လာပါတော့မှာအဲ့တော့ fashion magazine ထွက်လာလို့ရှိရင်လည်းဝယ်ပြီးတော့အပိတ်ကြပါဦး